မှာရွှေရန်ကုန်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့အစိုးရအနေဖြင့်မြို့တော်အခက်အခဲစိန်ခေါ်မှုများရှိစေကာမူအဲ့ဒီစိန်ခေါ်မှုများကိုဖျက်ချော်ပြီးရွှေကဝယ်ကျင်းပပေးတော့မှာဖြစ်ကြောင်းပြည်တော်စုဝင်ကြီးပြောကြားတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။မိမိတို့အစိုးရအနေဖြင့်မြို့တော်အခက်အခဲစိန်ခေါ်မှုများရှိစေကာမူအဲ့ဒီစိန်ခေါ်မှုများကိုဖျက်ချော်ပြီးမူလရည်ရွယ်ထားတဲ့အတိုင်း2022ခုနှစ်အတွင်းရွှေကဝယ်ကျင်းပပေးတော့မှာဖြစ်ပါကြောင်းမြန်မာနိုင်ငံရဲ့စီးပွားရေးတည်ငြိမ်မှုနဲ့ဖွံ့ဖြိုးတိုးတက်မှုရရှိအောင်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါကြောင်းဧပြီလ20ရက်နေ့နောက်ပိုင်းကပြည်တော်စုဝင်ကြီးယုံအေခမ်းမမြမှာပြည်တော်စုဝင်ကြီးဦးမောင်အောင်နဲ့ပြည်တော်စုဝင်ကြီးဦးမောင်အောင်နဲ့စင်ဝါသတင်းဌာနရိုက်တာသတင်းဌာနစောက်ချိုင်းနာမော်နင်းပို့စ်သတင်းဌာနန